music diary မှာ story ရိုက်ရန်လာတယ်29ရက်8လ2023အင်္ဂါနေ့ဖြစ်ပါတယ်ချစ်စုဤလုံးတို့အပါဝင်မထင်မှတ်ဖဲနဲ့ကိုယ်အရင်းနဲ့ဦးသီးတို့ရောက်လာခဲ့တယ်ဘဝရဲ့အတွေ့အကြုံတွေတခုကိုရလိုက်ပါတယ်ပီယာနိုတီးတယ်ဂီတာတီးတယ်စပိန်စီးတယ်ထမင်းဟင်းချက်တယ်စာဖတ်တယ်အဒီပုံတွေကိုရိုက်ပါတယ်ဗီဒီယိုရိုက်ပါတယ်မိမိရဲ့ငယ်ဘဝအဖြစ်တားကိုတရုပ်ဆောင်၍မှတ်တမ်းတင်ပြီးတော့ဇနီးကိုလည်းအင်တာဗျူးလုပ်သွားကြပါတယ်ရွေးချယ်ခံပို့လိုက်တဲ့သချင်းနှစ်ပုဒ်ကတော့ခင်မောင်ကြီးတီဆိုတဲ့တက္ကသိုလ်မှာဝေတဲ့နှင်းစိန်လွင်တီဆိုတဲ့ခန်းကောက်ဝေဒနာသချင်းနှစ်ပုဒ်ဖြစ်ပါတယ်ရွေးချယ်ပေးတဲ့ဒိုင်များကတော့တေးရီမီတော့တေးရီမြင့်မို့အောင်လို့ဖြစ်ကြပါတယ်ဒိုင်လူကြီးများအဖြစ်ဆရာချီဦးညူချစ်ငယ်ကိုညီတို့ပြီလို့ကြမှာဖြစ်ပါတယ်မျူစစ်ဒိုင်ယာရီအဖွဲ့ကိုစစ်သားဟင်းပဲဟင်းကစုံပလိတ်ငပိချက်တို့နဲ့ဧကန်ပြုမိခဲ့ပါတယ်တကယ်တော့ကျွန်တော်ကတချင်းသာဆိုရတာပါတရုပ်မဆောင်တတ်ပါဘူးခေကူးရေးဆိုတာကိုလည်းခုမှမျက်မြင်ကိုယ်တွေ့ကြုံရတော့ချွေးတွေလည်းပြန်ရင်တွေခုန်ဒူးတွေတုံးစကားတွေလည်းမှားဖြစ်ရပါတယ်ခေကူးရေးလှုပ်ပေးကြတဲ့ကလေးတွေကတိတ်တော်ကြတယ်အသက်ငယ်ငယ်လေးတွေနဲ့တက်တက်ကြွကြွဆိတ်ရှိရှိလှုပ်ပေးခဲ့ကြတယ်။29ရက်9လ2023 level 1ပွဲဖြစ်တဲ့မြေတားစီကျွန်းတချင်းနဲ့စတင်တည်ဆူရှင်မြန်ချိန်မှာအစပြုပြီးတော့ညစဉ်ဖျားရှိခိုးဂုံတော်ပရိစိတ်လို့အပြီးမှာအမှတ်ပေးဒိုင်နီဖြစ်ကြတဲ့ဆရာချစ်ကိုညီမငယ်ပရီဇင်တာကိုအရင်ဆရာဒီရာမွန်နဲ့အဖွဲ့ကိုရဲမခိုင်လေးရထစတူဒီယိုအဖွဲ့သားများနဲ့ကျွန်တော်ရဲ့ပြိုင်ဘက်ဂီတဝါဒနာရှင်ညီကိုမောင်နှမများအားလုံးကိုနှလုံးစီပိုင်းအေဂျင်ပြီးတော့ဘေးရန်ခတ်သိမ်းကင်းကျင်းကြပါစေလို့ညစဉ်မြတ်တာပို့တာလည်းရှိပါတယ်။ Music Diary ပြိုင်ပွဲမှာဝင်ပြိုင်ခဲ့တာတိတ်မှန်ပါတယ်။ဝင်တာဖြစ်ခြင်းဖြစ်မဖြစ်ခြင်းတွေကိုစွမ်းညာစွမ်းရှိတော့အစွမ်းကုန်ချရမယ်။ဘဝတစ်ခုမှာကြုံလာတဲ့ Big Challenge ကြီးပဲ။ဒီလိုပွဲကြီးမှာငါဝင်ပြိုင်လို့ရပါရဲ့နဲ့ဘုဝမပြိုင်ခဲ့ရလေချင်းလို့နောင်တရတာမျိုးမဖြစ်စေရဘူးဘယ်လေဘယ်ကိုရောက်ပြီးတော့ထွက်ရသည်ဖြစ်စေငါအစွမ်းကုန်လုပ်ပြခဲ့တယ်ဆိုတာကိုပြန်စင်းစားတိုင်းတစိမ့်စိမ့်ပီတိဖြစ်နေရမှာပါ fighting ဘဝမှာအဖြစ်ချင်းဆုံးဆန္ဒ၃ခုပြောပါဆိုရင်တော့ပထမဆန္ဒကအေဂျင့်တဲ့နေရာလေးမှာခတ်တင်တဲ့ခြံလေးတစ်ချံခတ်တင်တဲ့အိမ်လေးတစ်လုံးခတ်တင်တဲ့ကားလေးတစ်စီးနဲ့မချို့ရဲတဲ့အသိဉာဏ်နဲ့တရားပေါ်နာအထုပ်ပြီးနေသွားကြပါတယ်ဒုတိယဆန္ဒကတော့ဗုဒ္ဓဂယာမြေမြတ်မဟာဝမိသားစုနဲ့အတူတကွတွားရောက်ဖူးမြော်ကြပါတယ်တတိယဆန္ဒကတော့တီဝိုင်းကောင်းကောင်းနဲ့လက်တွဲပြီးမြမတန်စင်တချင်းကောင်းတွေကိုကျွန်တော်ကျမ်းမာရေးကောင်းနေသည်၍တချင်းတွေဆိုနိုင်နေသည်၍ပြိတ္တရှိမောမှာဖြောပြရင်းနဲ့နေသွားကြပါတယ်26ရက်10လ2023 level 4 video တေးများအပတ်ပါတိမ်ပြသောနေ့တချင်းတိမ်ပြသောနေ့တွင်အသေးများပဝင်ခါရလန်းဆန်းကြည်ရွှင်ရတဲ့အမှတ်က122မှတ်ရခဲ့ပါတယ်မနေ့9နာရီခွဲမှာ Ratha Studio ကိုရောက်တယ် Team A Team B 16ရောက်လုံးဆုံးရပါတယ်စီမံကောင်းစရာက6ဦးနှုတ်ဆက်ထွက်ခွာရမှာပါမီဒီယာတွေအင်တာဗျူးလုပ်ကြတယ်ကိုမင်းကြီးမမောင်မြင့်လွင်ခင်တီတာမတ်တင်းကိတက်ဘူးဝင့်ဖူးတို့နှုတ်ဆက်ခွဲခွာကြရတယ်တကယ်ကိုစိတ်မကောင်းပါဘူးသို့တော်ကိုလည်းဘယ်လေဘယ်မှာနှုတ်ဆက်ရမလဲမသိနိုင်သေးပါဘူးဒိုင်နူကြီးများနဲ့ကိုရိုင်းတို့ကိုအားလုံးကြောကြရတယ်ညအပြန်မိုးချုပ်လို့၈နာရီမှပြန်ရောက်ပါတယ်31ရက်10လ2023 day trip သွားခဲ့ရတယ်။9နာရီအိယာထ Ratha Studio ကို6နာရီအရောက်သွားတယ်။ Mobi Pandawin တောင်အနီးက camping တစ်ခု selection 10ဦးနဲ့ Ratha မှာတာဝန်ရှိသူများပျော်ရွှင်စွာသွားခဲ့ကြတယ်။ကိုမိုးကဂီတာတီးပေးပြီးတော့တချင်းတွေဆိုကြတယ်။နေ့လယ်စာစက်သားဟင်းပဲဟင်းအာလူဟင်းကြာစံတုပ်မကြီးသီးချက်ပဲသီးကျော်တို့နဲ့စုံလင်စွာစားရတယ်။နေအေးတော့ဘီလီယက်ထိုးကြတယ်စက်တောင်ရိုက်တယ်တေဘယ်တင်းနစ်ကစားတယ်ဇယ်တောက်တယ်စပိန်စီးကြတယ်အ
င်တာဗျူးတွေကိုလည်းအများကြီးဖြေကြရတယ်။နှုတ်ဆက်ထွက်ခွာသွားကြတဲ့ပြိုင်ပွဲဝင်6ဦးကိုလည်းအားလုံးစိတ်မကောင်းစွာနဲ့တရိယာနေမိကြတယ်။သူတို့တွေပိုင်းပျော်ရရမှာပဲ။ညနေပြန်ကနီးမှာအကျော်မျိုးစုံစကားကြီးတွေနဲ့အပြည့်စားလို့တော့မကုန်နိုင်အောင်ပါပဲ။ချွေးတွေရွှဲနေအောင်ထွက်လို့အေးကြီး3စုံတော့လဲရပါတယ်။အပြန်ရန်ကုန်ကိုည9နာရီဝဲခန့်ပြန်ရောက်ကြတယ်။ကိုဗစ်ဖြစ်ပြီးကြတဲ့ခီးမထွက်ရတာကြာပြီမို့ခုလိုစိတ်လုတ်ကိုယ်လုတ်လေးပျော်ရွှင်စွာနေခွင့်ရအောင်စီစဉ်ဆောင်ရွက်ပေးတဲ့ Rata Studio မှတာဝန်ရှိသူများနဲ့ဆွေရှိလက်ရှိကူညီပေးကြတဲ့သားငယ်တပည့်ငယ်လေးများကိုအထူးပဲကျေးဇူးတင်မိပါတယ်။24ရက်17လ2023မနေ့ခရနာယီကွဲ Rata ကိုအရောက်သွားခဲ့ပါတယ်။ Voting System စပါပြီ။ဘယ်လည်းပဲအထူးတည်ဆောက်ခွင့်ရမလဲမသိနိုင်ပါဘူး။ဘာပဲဖြစ်ဖြစ်ကိုမျိုးဆိုတာမြန်မာသားတချင်းတွေကိုမိုနိုတချင်းတွေကိုကောင်းကောင်းဆိုနိုင်တဲ့အဆိုရှင်တယောက်အဖြစ်ပြိသက်ကအသိမဲ့ပြုပေးကြရင်ဝမ်းသာပီတိဖြစ်ရပါပြီ။အသက်ကြီးမှမက်ခွင့်ရတဲ့ရွှေအောင်အိမ်မက်တစ်ခုပါပဲ။အတွေ့အကြုံသစ်တွေအများကြီးရခဲ့ပါတယ်။တကယ်တော့ငွေပေးပြီးဝယ်လို့မရတဲ့အတွေ့အကြုံတွေပါ။ဝါသနာတူယူသွက်ကြတဲ့မိတ်ဆွေတငချင်းတွေအများကြီးရခဲ့ပါတယ်။ဘသူကမှလည်းထပ်ပြီးမပြုတ်စေချင်တော့ပါဘူး။နောက်ဆုံးလည်းပဲအထီးပြော့ပြော့ရှင်ရှင်ဖြောပြေးတင်ဆက်သွားကြခြင်းပါတယ်အားလုံးကိုလည်းစိတ်ရင်းထဲကခင်မိတယ်အကောင်းဆုံးကိုမျှော်လင့်ရင်းနဲ့အဆိုးဆုံးကိုလည်းရင်ဆိုင်နိုင်အောင်ကျွန်တော်စိတ်ကိုပြင်ဆင်ထားပါတယ်တည်ဆူရတာအဆင်ပြေပါတယ်တည်ဆူမှုစီနီယာနံပါတ်၈ပါငွေကြေးဟောင်းနဲ့နှစ်ပေါင်းများစွာတခြင်းဖြစ်ပါတယ်ငွေကြေးဒီတိစုစန္ဒရာဥချစ်ဆွေတခြင်းဖြစ်ပါတယ်။ဆရာချေဦးညိုရဲ့ comment ကအကိုကြီးဥချစ်ဆွေသာတက်ရှိထင်ရှားရှိပြီးတော့ဟောဒီပရိသတ်ထဲမှာရှိနေတယ်။တခါလဲတခြင်းဆိုပြီးတော့တက်ပြီးတော့ကွန်ပျူတာချင်းလုံးပါ။အဲ့လိုကိုပြင်မဲ့တယ်။ Okay ကျေးဇူးပါဆရာရှိခင်ဗျာ။ဆရာရဲ့ comment ကြောင့်ကျွန်တော်အားရတက်ရပါတယ်ဆရာ။အိမ်ပြန်ရောက်ပြီး TV ရှေ့မှာမြန်မြန်ပြန်ထိုင်9နာရီ45မှာတစ်ချိန်10နာရီခွဲမှာတစ်ချိန်တဲ့ချင်းစလုံးပြန်ကြည့်ဖြစ်ပါတယ်ဗိုလ်တင်မပေးရလို့လှမ်းလှမ်းပြီးမေးနေကြတဲ့မိဆွေတွေကိုလည်းပြန်ဖြေရတာလက်မလည်နိုင်အောင်ပါပဲတကယ်တော့ကိုကလည်းစံတဝါဝါပါဘာပဲဖြစ်ဖြစ်စိတ်ထဲမှာရှိတဲ့အတိုင်းတည်ဆူဖြောပြေးနိုင်ခဲ့လို့ကျေနပ်ပါတယ်နောက်တစ်ပတ်ဆိုရင်တော့စိတ်ကြိုက် idol တခြင်းအပတ်ဖြစ်ပါတယ်ဆိုရမယ့်တခြင်းကတော့30ရက်17လ2023ကြာသာပတေးနေ့ voting system ရဲ့အကျိုးဆက်ကိုမျက်ဝါးထင်ထင်စတင်တွေ့ကြုံရတဲ့နေ့ပါပဲညီမမေမိုးကျော်ညီလေးစီသူနှုတ်ဆက်ထွက်ခွာခဲ့ကြရတယ်တော်တော်လေးစိတ်မကောင်းဖြစ်ရပါတယ်ဖြစ်နိုင်ရင်ဘယ်သူ့ကိုမှလည်းထပ်မဖြုတ်စေချင်တော့ပါဘူးပွဲပြီးတဲ့အထိအားလုံးအတူတူကပျော်ပျော်ပါးပါးဖြောပြေးသွားကြချင်တာပါနှုတ်ဆက်ခွဲခွာရင်းနဲ့တခြင်းကိုတည်ငြိမ်စွာတည်ဆူသွားခဲ့ကြတဲ့ညီနဲ့ညီမတို့ကိုလည်းလေးစားမိပါတယ်ကိုယ့်ရဲ့အလှဲ့မှာလည်းတည်ငြိမ်စွာထွက်ခွာနိုင်ဖို့တော့စိတ်ကိုပြင်ဆင်ထားရပါတယ် Fighting 9/12/2023 Result Show ဂျာတာပရင်းနေ့ရင်ခုန်စိတ်လှုပ်ရှားစွာနဲ့ဖျက်ချော်ခဲ့ရတဲ့နေ့တစ်နေ့ပါပဲမထင်မှတ်ဖဲနဲ့ညီမနေကြီးညီငယ်သူရင်းတို့ထွက်ခွာသွားရတယ်ရင်တွေလည်းတကယ်မောရပါတယ်ဘယ်သူ့ကိုမှမထွက်ခွာစေချင်တော့ပါဘူးဒီဇက်ကုံကြီးပေါ်မှာမောင်နှမတွေအားလုံးကျော်ရှင်စွာဖြောပြခြင်းမှာသေးတယ်အပြတ်မှာကပတိန်ဘားကိုသွားပြီးတချင်းဆူပြခဲ့ကြသေးတယ်10ရက်12လ2023တနင်္ဂနွေနေ့ရထစတူဒီယိုကိုတချင်းတိုက်ဖို့သွားတယ်ဒေသရှင်မေရွက်ဝါနဲ့ဇုံတွဲတချင်းဆိုရမှာဖြစ်ပါတယ်တချင်းနာမည်ကအုံမာဒန်နီသဘောလဲကောင်းမျက်နှာလဲချိုပြီးတော့အတန်ကောင်းအဆူကောင်းနဲ့ကျွန်တော်ငယ်စဉ်ကတည်းကလေးစားခဲ့ရတဲ့အဆိုတော်ကြီးမေရွက်ဝါနဲ့အတူတီးဆိုမှမဟုတ်ဒီကိစ္စဟာအိမ်မက်တစ်ခုလိုပါပဲကျေးဇူးအများကြီးတင်ပါတယ်မောက်ဝါဒါဒီနေ့မတိုင်ခင်အထိကျွန်တော်ရဲ့ diary စာအုပ်ထဲကစာသားလေးတွေပါပဲကျွန်တော်ကို semi final အထိရောက်အောင်ဒီစိတ်မှမှအားပေးခဲ့ကြတဲ့
ကျွန်တော်ရဲ့ဇနီးတဲ့ကျွန်တော်ရဲ့သားမိသားစုဝင်တွေနောက်ကျွန်တော်ရဲ့အကူအမအားလုံးနောက်ကျွန်တော်ရဲ့မိတ်ဆွေတွေအပေါင်းအသင်းတွေနေနေရရကနေပြီးတော့အားပေးနေကြတဲ့ပရိသတ်တွေအများကြီးမျောရင်းခဲ့ကြပြီမဲ့ထင်သလိုမျိုးမဖြစ်လာခဲ့တဲ့အတွက်လည်းစိတ်မကောင်းဖြစ်ရပါတယ်တောင်းနဲ့တောင်းပန်ပါတယ်ကျွန်တော်အစွမ်းကုန်ကိုစမ်းညံစွမ်းရှိသလောက်ချိုးစားခဲ့ပါတယ်ဒါပေမဲ့ရှုံးနေလို့နိုင်နေလို့ကျွန်တော်မတွက်ပါဘူးကျွန်တော်အများကြီးမြတ်နေပါပြီကျွန်တော်အမျက်တွေအများကြီးရထားပါတယ်ကျွန်တော်ငွေနဲ့ပေးပြီးတော့ဝယ်လို့မရတဲ့အတွေ့အကြုံတွေကျွန်တော်အများကြီးရသွားပြီဒီအတွက်ကျွန်တော်ဝမ်းသာပါတယ်ကျွန်တော်နဲ့ဝါသနာတူတဲ့ဂီတကိုယူသွကြတဲ့မောင်နှမတွေအများကြီးနဲ့ခင်မရင်းနေသွားတယ်ဒီ3လလောက်ကာလအတွင်းမှာအဆအဆရရာလူလီသေးမရှိအောင်ကုညီဆောင်ရွက်ပေးခဲ့ကြတဲ့ရထစတူဒီယိုကဝန်ထမ်းလေးတွေရမ်းချစ်ဖို့ကောင်းပါတယ်ကျေးဇူးလည်းအများကြီးတင်ပါတယ်ကျွန်တော် level 8ခုအတွက်ရှင်မြင့်တီဆိုတာကတော့တချင်းခုနှစ်ပုတ်တီဆိုရပါတယ်ဖြိုပြေးရေးအနေနဲ့နောက်ဆုံးတစ်ပုတ်တီဆိုခဲ့ရပါတယ်တချင်းရှစ်ပုတ်နဲ့ရုပ်မြင့်တန်ကြားနေပြီးတော့မြန်မာတနိုင်ငံလုံးကိုတီဆိုဖြိုပြင်ခွင့်ရခဲ့တဲ့အတွက်အများကြီးဝမ်းသာပါတယ်ကျွန်တော်ရဲ့ခရီးကဒီမှာနဲ့မပြီးသွားပါဘူးကျွန်တော်ရှစ်ဆက်ပြီးတော့ဆက်ပြီးတော့အကောင်းဆုံးဖြစ်အောင်စူးစမ်းနေဦးမှာပါကျွန်တော်တချင်းတွေစုံနေဦးမှာပါ